than it was. Che siamo lì, lo sognavi là. Nằm bền nó vậy. Cái nó thật sự nó cái alon cha là nó dân tàng nó Chào được cha nó lần cái tập cái usun nó em mà xong ta cái cha đấy na upeti mantu diwa nó tara tari lopa pero wapro atrupa kwasa tawana laude di maro tu saya da ekra man ya kwasa tawana laude pero diga pobosa ku pobosa yo no Pobosa di todi ga ubrida taku ko peတယ်အဲ့ဒါကိုထပ်ပြီးတော့ဝုဒ္ဓိကနေပြီးတော့ရှင်းပြတယ်ရှင်းပြတဲ့အခါမှာရှေ့မှာပြောပြီးသားကိုနောက်တစ်ခါထပ်မပြောတော့နဲ့ဆွဲချတာနော် copy and paste လုပ်တာဒီကေစီတရာကြီးကစလုပ်တယ်ထင်ပါတယ်ကြာနော် copy လုပ်တယ် paste လုပ်လိုက်တယ်အဲ့တော့ဒီမှာဒီကံဆိုပြီးတော့ပြောတယ်ဒီကံကသရောပရောပုပ္ပတရေလုပ်တယ်ကောစီဒီကံပပောတိဆိုပြီးတော့ဒီလိုပြောတယ်နော်စာမြင်တယ်နော်ဒီကံဆိုတာကိုဒီမှာအောက်ကနေဖွင့်တဲ့အခါမှာဒီကံဆိုတော့တစ်လုံးပဲယူတယ်ကျန်တာတွေကနော် copy အပေါ်ကနေပြီးတော့ဆွဲပြီးတော့ယူလိုက်တာကောစာသမဏလောက်တည်တဲ့ကသရောပရောနော်သရောပရောပုပ္ပတရေလောက်တည်ကောစီအတဝဏံပပောတိဒီမှာကျတော့ဘာလို့သရောပရောပုပ္ပတရေလောက်တည်ကောစီဒီကံပပောတိအဲ့ဒီမှာအတဝဏံနဲ့ဘာပဲခွာသွားတော့ဒီကံပဲစာတိုးပြီးတော့ကျက်စရာမလိုတော့ဩဒီနေရာမှာအတဝဏံနေရာမှာပါလဲဒီကံလေးပြောင်းပြီးတော့ရေးလိုက်မယ်တော့ပုပ္ပတရေလောက်တည်ရှိတရကြည်သွားတဲ့အခါမှာသရောပရောနောက်ဖြစ်တော့သရောတရတိကောစီအချို့နေရာ၌အမြဲတမ်းနေရာတိုင်းမဟုတ်ဘူးလို့ပြောတာအတဝဏံအတဝံဖြစ်တော့နော်အေဖြစ်ဖြစ်တော့ဘာဖြစ်တော့ပပောတိပြောက်သွားတယ်အခုကျတော့ဘာလို့အတဝဏံနေရာလေးမှာဘာပြောင်းသွားလဲဒီကံသရောပရောပုပ္ပတရေလောက်တည်ကောစီဒီကံပပောတိဒီကအဖြစ်တော့ရောက်သွားတာဟုတ်ပြီအဲ့တော့အခုဒီကံပြီးတဲ့အခါကျတော့ဒီမှာကောစီတွေကိုဒီကောစီဆိုတဲ့ကိစ္စတွေကငါတို့ဒီနေ့ခေတ်မှာဆိုရင်တော့ problem solving လို့ခေါ်တယ်ပြဿနာဖြေရှင်းနည်းတွေအခုကပြဿနာတွေမရှာနိုင်ဘူးလောလောဆယ်ငါတို့သိသင့်တာတွေကိုသွားကြအောင်မယ်ပြီးတဲ့အခါကျမှပြဿနာရှာကြမယ်ဘာဖြစ်လို့ကောစီလို့ခေါ်တာတော့ကောစီလို့ရေးထားတာလဲနော်ဘာဖြစ်လို့ဝါလို့ရေးထားတာလဲမိကုန်းနေမေးလိမ့်မယ်ပြီးတဲ့အခါမှာသူဖြေပေးလိမ့်မယ်လောလောဆယ်ငါတို့ကအဲ့ဒါတွေကိုခဏထားပုပ္ပောစဆိုတဲ့နောက်တတုတ်တက်လာတယ်ပုပ္ပောစသရော
ပရတရလောပိကတိကွာစီဒီကံပဘောတိအဲ့တော့သူကရှေ့ရဲ့နောက်ရဲ့ပြန်လိုက်တာအဲ့တော့အပေါ်မှာကျတော့ပုပ္ပတရီလုတ်တီလို့ပြောတယ်ဒီမှာကျတော့ဗာရေးတယ်နော်ပရတရလောပိကတိလို့ရေးထားတယ်နော်ပရတရလောပိကတိအဲ့တော့ပုဘောစာလို့ရေးတဲ့ခါကျတော့ပရောဆိုတဲ့နေရာမှာဗာပြောင်းသွားလဲပုဘောလို့ပြောင်းသွားတယ်ပရဆိုရင်နောက်ပုပ္ပဆိုရင်ရှေ့ပုပ္ပယုံကြောင်းဆိုရင်အရှိကြောင်းမယ်နော်တက္ကိနာယုံကြောင်းဆိုရင်တောင်ကြောင်းဟုတ်ပြီနော်ပစ္စည်းမယုံဆိုရင်ရောအနောက်ကြောင်းကွာဥဒ္ဒရာယုံဆိုရင်မြောက်ကြောင်းဟုတ်ပြီနော်အဲ့တော့ဒီမှာပုပ္ပဆိုတာဗာလဲရှေ့အဲ့တော့မင်းတို့သုံးတုပ်ရှင်းကြည့်လေဘောကဒီကံသုံးနဲ့ပုဘောဇသုံးနဲ့ဒီကံသုံးမှာတော့ကသရောပရောလို့ပြောတယ်အခုကျတော့ဗာလဲပုဘောသရောလို့ပြောတယ်ပါဠိပဲခွာသွားပရနဲ့ပုပ္ပနဲ့ကွာသွားတယ်နော်အဲ့တော့ဒီမှာအောက်မှာပုပ္ပလို့ပြောတဲ့ခါကျတော့နော်အပေါ်မှာဘာဖြစ်တာနော်ပုပ္ပတရီဆိုပြီးတော့ဒီမှာကျတော့ဘာနော်ပရအမှန်ပါပရတရီလုတ်တီပဲနော်ပရတရလောပိကတိနေရာမှာမင်းစကလုံးတစ်လုံးဘာတော့အစားထိုးမယ်ဆိုရင်ဘာလဲပရတရီလုတ်တီပရတရီလုတ်တီကောက်ရီကွာနည်းနည်းမင်းတို့ကလည်းငါကြည့်မနေနဲ့ကွာပရတရီလုတ်တီအဲ့တော့ပရတရလောပိကတိဆိုတော့မင်းတို့ကစကလုံးတစ်လုံးကြည့်ရပြီအမှန်တော့ဘဝဟာကိုနော်စာရေးဆရာဆိုတော့နည်းနည်းပြည့်ရဲ့သုံးအောင်မပေါ့ကွာဒါကြီးပဲထက်တဲ့ရင်းနေတော့မဖြစ်ဘူးနော်နည်းနည်းလေးပညာနဲ့ပြအောင်ဖြစ်မယ်ဆိုတော့ဘာလို့ပရတရလောပိကတိပြောချင်တာကနောက်တရကြည်ပြီးတဲ့အခါမှာပုပ္ပောရှိဖြစ်သောသရောတရတိဒီကပြုမယ်ဆိုတော့ तू ကဒီကနဲ့ရတ္တမှာဘာပြရမှာလဲရတ္တဖြစ်နေမှာပေါ့ရတ္တဖြစ်မှာဘာလုပ်လို့ရမှာလဲဒီကပြုလို့ရမှာအဲ့တော့ပုပ္ပောဇာသရောပရတရလောပိကတိကွာစီဒီကံပဘောဒီအတူတူဖြစ်သွားပြီပေါ်ဟာနဲ့အမပြန်ကြည့်ဒီကံမှာရေးရတာပါလေသရောပရောပုပ္ပတရေလောက်တေကွာစီဒီကံပဘောဒီအခုလည်းပဲမင်းပုပ္ပောနဲ့သရောကိုနော်ရှင်းတော့ပြန်လိုက်သရောပုပ္ပောပရတရေလောက်တေကွာစီဒီကံပဘောဒီအဲ့လိုဆိုရင်ဘာဖြစ်တော့ဘာပဲကွာသွားတာရှင်းတော့လေးပဲကွာသွားတာဒါပဲအဲ့ဒီထူပြီးတော့မှတ်ဆရာမလို့နော်ဩဒါလေးရှင်းတော့ပြန်သွားတာပါလားအဲ့တော့ဒီမှာအပေါ်ကဒီကံကနော်ရှစ်တရကြည်ရင်နောက်တရကိုဘာလို့မှာတော့ပြုရမယ်အခုပုဘောဇာကပါလေနောက်တရကြည်ရင်ရှစ်တရရှစ်တရာကိုပြုရမယ်ရှစ်တရဒီကပြုရမယ်ဒါပဲနော်အဲ့တော့ Okay ဒီမှာဒီကံဆိုတဲ့တုတ်ပြီးတဲ့ကံမှာပုပ္ပောစာဆိုတဲ့တုတ်အဲ့တော့ဒီကံမှာတော့ကနော်ရှစ်တရကြည်ရင်နောက်တရကိုဘာလို့ရအောင်ဒီကပြုပုပ္ပောစာကြတော့ဗာလဲနောက်တရကြည်ရင်ရှစ်တရဒီကပြုဟုတ်ပြီနော်အဲ့ဒီမှာစကလုံးဝကြကိုငါပြန်ပြီးတော့ရေးပြမယ်ကွာနော်ရာခောဘာလို့ပုပ္ပဒီမှာကွာခောကွာမှာနော်တရောခောအမှာစာရေးတာလွဲနေတာနော်ဟုတ်ပြီကွာအဲ့တော့ဒီမှာပြတာပါနော်ဒီမူကပါလေတရောခောပရောပုပ္ပတရေဟုတ်ပြီဒါโอเคတယ်နော်အဲ့တော့ဒီမှာဒါလေးကိုဒီကံပါလေကရောဟော
tro ko pro uba lauti pasi diga rồi đi mà ô bò tरी lâu đi aku jadi apa le ô bò sao kena mira le ô bò tro para tera lopi gede itu apa lo pasi tiga apa di rồi đi mà shit ye nào ye para tera lopi gede liu menu belum ye le menu kena malu para teri Pradari Lauti. Pradari Lauti. At all. Pradari Lauti, Pradra Lopi Kiti. Dube, no. Nautara Chi, Sidra Ha, Papitale, Tiga Chetuare. Arima, Salon Ligari. Palazro, Lebe Lubra. Also, no. You know, Shemarunga Digabu, Kuleve, Digabu, I've met She now do, Lueduame, Lubra. Okay. Hello, usin berita di dia no, nale no, cale cale no, ကြားရဖြင့် tebo polam diu, ပေါက်ပါတယ်ဗျာ tebo diu no, ini dia tahu dia loh tahu, dia tahu dia loh dulu, no, pintu dah, pintu dah apa, pintu dah wedan, berita dah tidak, anda di bawah bira nama, tu lah itu, no, ada apa boleh, lupa dia malu, pintu, tidak ada mage, English lu jibe kuah, no. Su I Kinsu Ida Su ye I ye naku dui ni le no ero Kimsu Ida di to ka ba pyo ta le so ro naut tara ji yin shi tara ko ba lo ma le di ka pyu me atan shi pyaung pit me lo la ero Kinsu Ida lo bo phya yi di pi ro ba lo ma ro sa ne no sa ye ba le u ye khwin meအဲ့ဒါဆိုမင်းတို့ဆိုရတိုင်းမှာဘောပါမတော်တိရမတ္တရံဥတရာမဒီကျွင်းစေရှေ့ဟုဆိုတော့အောက်၌စင်မပြတ်တာရှေ့မှာအမားတော့ဒီမှာအင်္ဂလိပ်လိုကကွဲနေပြီကွာမတို့မြန်မာကမကွဲမှာဆိုလို့ဒီမှာကိန်သူဆိုရင်သူ့ရဲ့နော်ဘာတော့ဥရဲ့ခွဲမယ်ဆိုတော့တာရဲ့ပြီးတော့ဗာလဲတချောင်းငင်ရဲ့နော်အဲ့လိုခွဲရတာအဲ့တော့ခွဲရတဲ့ကကျတော့ကလေးတွေနော်မကွဲမှာဆိုလို့ဒီမှာအဲ့လိုခွဲတဲ့ကမှလည်းပဲတမှာဒီအသက်ကလေးပါအသက်ပါရင်တရမရှိတော့ဘူးလို့ဒီပဲအသက်ပါရင်ဗာလဲတရမရှိတော့ဘူးအဲ့တော့တခွင်ဥကျင်ဒါလည်းပဲဥမမသိဘူးကွာဒီမှာတသနာတချောင်းငင်နော်တချောင်းငင်ကဥနော်တာခွင်ဥကျွင်းအခုတော့ဒီမှာအင်္ဂလိပ်လိုရေးတဲ့ခါကျတော့မင်းတို့စိတ်ထဲမှာမြင်သွားတယ်ရှင်းသွားတယ် S ရဲ့ U ရဲ့နှစ်ခုနော်အပြန်ဆိုပုပ္ပမတော်တိတမတရံတရေနာဝိယောစီဟုတော့ဖြင့်ပုပ္ပမတော်တိတမတရံတရေနာဝိယောစီဟုတော့ဖြင့်ဥဒရာမာသာဒီဘောမေသာတေဥဒေနေဒီသောတာကိသောတာဒီဘောအာနာစေမပြတ်တာဒီမှာခဏပြောတယ်ငါကြံခဲ့တယ်ရှေ့ဟုဆိုတော့အောင်းနိုင်အစမပြတ်တာအဲ့ဒါလေးထားဘာလို့ဆိုပုပ္ပမတော်ထိတံပုပ္ပဆိုတဲ့စကားလုံးလေးပါနော်ပြီးတော့ဘာလို့မှာတော့ဝပရောအတရူပသူဒီမတူတော့ဥဒရာနော်ဥဒရာမှာဥဒရာပုပ္ပမတော်ဥဒရာကိုခြေလက်တကကျတော့အမကိဉ္စုဒလို့ဖြစ်နေပြီနော်ကိဉ္စုဒလို့ဖြစ်နေပြီဖြစ်တဲ့ကကျတော့ပြောရမှာဆိုရင်အတန်မတာဘူးပေါ့ကွာ
ngoro pali ပြောတဲ့ ပုဂ္ဂိုလ်တွေငါတို့ကတော့တာမတာမသိဘူးပါဠိကငါတို့ဘာသာစကားပေါ့တဲ့ခါကျတော့သူတို့ကသိတယ်တဲ့ခါကျတော့ကိဉ္စုဒလို့ဖတ်ရတာအစင်မပြေဘူးပေါ့အဲ့တော့ကိဉ္စုဒလို့ဖတ်ချင်တယ်စကားပြောတဲ့ခါနော်ကိဉ္စုဒပြက်ပြက်ကြီးဖြစ်နေတယ်အဲ့တော့ဘာလို့ရမှာနော်နှစ်ခုပေါင်းမယ်ပေါင်းတဲ့ခါမှာနောက်ကတရခြေပြီးရှိတော့နောက်တရခြေပြီးရှိတော့ရှေဥရတကိုဥဒီကပြုဒီမှာသူကတော့အတန်နော်ပါပိတာဥရတနော်ဥတရဥရတတရာကိုဥဒီကပြုကတရပြုနော်အဲ့တော့ဒီမှာတော့လွယ်ဟုတ်ပြီနော်အဲ့တော့ဥကနေပြီးတော့ဘာဖြစ်သွားလဲဥဖြစ်သွားပြီကဲဒီမှာဖြစ်သွားပြီဖြစ်တော့ဒီမှာ s နဲ့ဗာနဲ့ပေါင်းရမှာတော့ဥနဲ့ပေါင်းလိုက်ဒီဗရန်စုနေကနေ့ရုပ်တွေဥသောတုတ်ပြီးရုပ်တွေဟောစေပြီပတရကင်းသောစပြီးကိုနောက်ဥဒုကကိတုဒကပြီးနောက်ဥဒုကမယ်ကွာနော်ရှေ့ကရှေ့မဟုတ်တော့ဘာလို့ပြောရရော s ကဒီနောက်b ကရှေ့မှာရောက်နေတရပါလဲနောက်မှာရောက်ဟုတ်ပြီနော်တရကင်းသောတရကင်းသောစာပြီးကိုနောက်ဥအဲ့တော့ဘာဖြစ်သွားကိတုဒကပြီးကိဥဒါကကိစုဒကဆိုပြီးကိစုဒပြီးရုပ်တတာအမှန်တကယ်ဒီမနေ့ကလည်းရှင်းပြခဲ့တယ်တို့ဒီစည်းစလာနေအလွန်ကောင်းမွန်တဲ့တရားကျမ်းကြီးဒါပေမဲ့ငါတို့ကစိုးစိုးစည်းတင်တဲ့ခါကျတော့ဘာမှနားမလည်ပဲနဲ့တင်ရတာဘာအတွက်ဒါတွေပုတ်ဖြတ်နေမှလည်းမသိဘူးပြဿနာအဲ့မှာတန်ကြီးကထေဆုံးကနေတင်လဲရတယ်အမှန်တကယ်ဝက်ကြတွေသွားအခုငါတို့သွားနေတယ်ဒီအလွယ်နီးပေါ့သူကဝက်ကြတွေဒီသွားရင်းနဲ့မှဝက်ကြတွေအများကြီးတွေ့လာတဲ့ခါမှာ subject တွေ verb တွေနော်ပြီးတော့မှ noun တွေအများကြီး adjective တွေအများကြီးတဲ့မှာတစ်လုံးနဲ့တစ်လုံးဆက်ပြီးတော့ပြောတယ်ပြောတဲ့ခါကျတော့ဒီလိုဆက်ပြီးတော့မပြောနဲ့ဒီလိုဖြတ်ပြီးတော့ပြောဒီလိုဖြတ်ပြီးတော့မပြောနဲ့ဒီလိုဆက်ပြီးတော့ပြောဆိုတာမျိုးတွားရင်လာရင်နဲ့တင်သွားရင်ဒီတန်ကြီးကမင်းတို့ဘာမှမခက်ဘူးအခုတော့ဘာအတွက်တင်နေမှမသိဘူးသို့တော့အခုမင်းတို့ကဒါဆောင်းဝဲပြရမှာဆိုတော့တင်ရမှာပဲတင်တဲ့ခါကျတော့အခုငါမင်းတို့လွယ်ဆုံးနီးနဲ့တင်ပြနေတာပေါ့ဟုတ်ပြီနော်အဲ့ဒါပြန်ပြီးတော့ပြောကြည့်လိုက်ကွာနောက်တစ်ခေါက်လောက်ကိဉ္စုဒကိဉ္စုဒကိုကိဉ္တိဣဒာပုတ်ဖြတ်၍ဒီမရတိတာမတရံတရေနာဝိယောစေသောတောတိဣတရမဥဒရာမစာပြီးကိုခွင့်စာရီအစိတ်ဥကျွင်းစီဥဒရာမတာပြီးကိုခွင့်ရရှိမှုတော့ဒီမှာဒီထားမဘလောအတူတူတော့ဒီမှာဥဒရာကိုချေအာသရေတာဟုတ်တော့ရှေ့ကဥဒရာမအောက်ဖြစ်တော့ဥဒရာမပြုဆိုလို့ရတယ်ဥဒရာမနောက်ဖြစ်တော့ဟိုချီဥဒရာကိုချီဥဒရာကိုဥဒရာဖြစ်တော့ဗါလဲဣဒရာကိုချီပြီးတော့မှဒီတော့ ਨੇ ပုဗ္ဗောစာပုဗ္ဗောစာတော့တယ်နော်ဣဒရာချီပြီးဒီရှိတော့ရှေဥဒရာကိုဒီကပြုနေဘယံယုတ်တွေဟူသောတုတ်ဖြင့်တရာကင်းသောတာပြုကိုနောက်ကတ်ကိန္ဒုရကပြီးဤဟုတ်ပြီပြောစရာကြီးပါလားအဲ့ဒါဦးဇင်းတို့တိုင်မရအောင်ဥပဒီဘက်က online နေရအောင်လွယ်နေတော့ဟုတ်ပြီ okay အဲ့တော့နောက်တစ်ခုပါလဲတာဒုတိတာဒုအဲ့ဒီမှာတာဒု plus et အဲ့တော့ဒီမှာအင်္ဂလိပ်လိုလေးရေးလိုက်ကွာရှင်းပါတာဒု sorry etတာဒု plus et ဒါလည်းပဲခုနတိုင်းပါပဲဗာလဲဆိုကြည့်လို့ရပါပြီတာဒုတိကိုသာဓုပြုပုတ်ဖြတ်ခြင်းဥပမရောတိကမတရံတရေနဝိယောစေဟုသောတုတ်ဖြင့်တရာကင်းဥဒရာမဟာပြီးဥဒရာမတရာကင်းနာဟာပြီးရှိတော့အောင်နိုင်စမပြတ်သေးတာပြီးတော့
Tara adu ba do phin nang pi tara ko che ဆိုအပ်သောအောင်း၌အစင်မပြတ်ထား ဥမော်တယ်နဲ့အတူပါဘူးတော့တို့ငါတို့တော့ဗါလဲရှေးဦးဆိုတော့ဆိုပြီးတော့အောင်းနိုင်နော် အစင်မပြတ်ထား တော်မှုကြတော့ဗျာကြီးရဲ့ ဝါပရောအတရူပါဟုတတုဖြင့်တတိမတုမရှိဘူး အဲ့တော့ဝဘရောအတုပါဟုတော့ဖြင့် ဥဒရာကြည်ဒီစီရော တရမှာအောက်ဖြစ်တော့ ရောဩဇာဟုသောတုတ်ဖြင့်ဥရတနာကိုဥဒီ ဣတရခြေပြီးတည်ရှိသောရှေဥတရကိုဥဒီကပြု တရာချီ ရေပယောတိဟုသောတုဖြင့်တရာခေသော do phin tara ke ဓာတိနာဥတရတုကအာတုတိတာတိဣ သာဓုကြီးကပြီး ဥကနေပြီးတော့ဥပြောင်းပြီးတော့သာဓုတိဆိုတာပြီးသွားတယ်ခင်ဗျဟုတ်ပြီအဲ့တော့နောက်တစ်သုတ်သွားလိုက်ကြတော့ပေါ့ယမေတံ တန်တတတိသောရမေတန်တတတ ယမေတံလို့လည်းဖတ်လို့ရတယ်ယမေတံဖတ်ပြီးတော့ဧကာရတ္တအန္တဗုဒ္ဓတ္တတရိ ပရေ သက္ကာရာတေသောဟောတိအဲ့ဒါလေးကိုမြင်အောင်ဦးစင်းကြည့်ကြမယ်မြင်ကြည့်ကြမယ်တော့ယမေတံအတာ တာတာ တော့ဒါလေးကိုပုတ်ပြတဲ့ခါကျတော့ယံ ယံနေ ဩဒန္တတဩဒန္တ ဩတန်တ ဩဒန္တ တရားဩရိပါလာတော့ယံအေအံ အေအန်တတ ရမေအေ တ ရမေ တော့နော် အေအာဒန္တ အာဒန်တိ အဲ့မှာဘုဒ္ဓလေးကိုကြည့်လိုက်ရင်ပို့ပြီးတော့နော်ဧကာရတ္တဧကာရတ္တအန္တဟုနော်တရိပရိ ပရေပရေ တရိပရိကွာစီ ဝါစီ ယာအာရအာကာရsorry ယာကာရ ယကာရာတေတောဟောတိ ဟောတိ ယာကာရဒီတော့ပြောချင်တာကဒီမှာအေအန္တတဆိုတဲ့စကားလုံးလေးကိုပြောချင်တယ်အေအန္တတနော်အန္တတအဆုံးဖြစ်တဲ့နော်ဧကာရတ sorry ကာရဆိုတာကိုမင်းတို့မှတ်ထားမယ်ကာရသည်အခရာလို့အဓိပ္ပာယ်ရတယ် letter လို့ပြောတာနော်နောက်ကြရင်အဲ့ဒါတွေအများတန်းတွေ့တော့မှာကာရတွေအများကြီးတွေ့တော့နော်ဧကာရနော်ဧကာရအန္တဗုဒ္ဓအန္တစိတ်ဖြစ်တဲ့ဧအခရာဟာဘာဖြစ်တာနော်ဟောမင်းတို့ဘာဖြစ်လဲဟိုနေ ဩ
ဒီနေ့ရပါလဲတို့သရတွေကိုစစ်စစ်တက်ကဲဒီလိုတက်ကဲလေးနော်ပြန်ပြီးတော့အော်အီအီ တနာလေးကနာလေးဦးစင်းတို့ဒီမှာအာအဲ့ဒီအာနှစ်ခုကတော့တိုက်တော့ဒီမှာဗာလဲအီရဲ့အီပြီးတော့အီကနေပြီးတော့ဗာလဲအီယာကနေပြီးတော့အယာပြီးတော့အယာကနေပြီးတော့အာယာ please အီယာအယာအာယာပြောပါလေဝါအာဝနော်အဲ့ဒါကိုမျက်စိထဲမှာမြင်ပြီးတော့လည်းပဲခဏခဏလည်းဆိုနော်အီအေယာအယာအာယာအောဝါအဝါအဲ့တော့ဒီမှာယံအေအန်တတအာဒီတော့နော်အဲ့တော့ဒီမှာအေဆိုတဲ့အစိတ်ကလေးသုံးကလေးအစိတ်ကလေးသုံးကလေးတွေ့လိမ့်မယ်အဲ့ဒီအစုံကလေးဟာရဆိုတဲ့နော်အပြောင်းအပြုတ်ဖြစ်သွားတယ်အာဒီတဆိုတာဗာလဲအပြုတ်သုံးဖို့အပြောင်းပေါ့အပြောင်းလဲတစ်ခုဖြစ်သွားတာနော်ရအာဒီတော့နော်အေးဆိုတဲ့စကလုံးလေးဟာဘာဖြစ်သွားလဲရပြောင်းသွားတယ်လို့ပြောတာဒီမှာမင်းတို့ဒီမှာငါတို့ပြောပြီးသားအေးကနေဘာဖြစ်သွားလဲရပြောင်းသွားတာဒီတော့ကနောက်မှငါတို့ကအရင်သိပြီးသားအီကနေပြီးတော့ချက်ရင်ဘာဖြစ်သွားမှာလဲအီဖြစ်မယ်အီကနေပြီးတော့ချက်ရင်အီဖြစ်မယ်အီကနေချက်ရင်ချက်ဖြစ်မယ်ဒါဒီမှာပြောနေပြီတုံးနဲ့ပြောတဲ့ခါကျတော့မင်းတို့မှားတာပေါ့ဟာတဘာဝအတိုင်းမင်းတို့မှတ်ပြီးသားဟုတ်ပြီနော်အဲ့တော့ဒီမှာအန္တဗုဒ္ဓတအစိတ်ဖြစ်တဲ့အစိတ်တို့အစုံတို့ဖြစ်တဲ့အေးအခရာလေးဟာတဲ့ကောစီအချို့သောနေရာမှာယကာရာဒီသောယအခရာအပြုယအခရာအပြုဘာကြောင့်လဲဆိုရင်ဗာလဲပရိနောင်တော်သို့မဟုတ်နောက်ဖြစ်သောသရိတရကြောင့်နော်အစိတ်ဖြစ်တဲ့အဆုံးဖြစ်တဲ့အခရာလေးကဘာဖြစ်သွားတာလဲရအခရာအပြုဖြစ်သွားတယ်ရပြောင်းသွားတယ်လို့ပြောတာအဲ့ဒါမင်းတို့သုံးစဉ်သုံးတဲ့ကတော့ကိုယ့်အတကူချက်ဒီမှာဗာလဲတဘာဝကဗာလဲအေးဒီဗာပြောင်းပါလဲပြောင်းသွားဒါကြီးဖြစ်နေပြီဒီမှာနော်အီကနေပြီးတော့အီပြောင်းမယ်အီပြီးတော့အီပြောင်းမယ်အေးပြီးရင်ဗာလဲကြပြောင်းမယ်ရကနေပြီးတော့ရတို့တစ်ချက်ဟုတ်ပြီအဲ့တော့ဒီမှာအခုပြောပြီကွာညာယံနော်အင်္ဂလိပ်လိုရေးလိုက်ကွာညာဒီတည်းအောက်မှာပဲရေးပုံမှာရေးပြဿနာမရှိဘူးအဲ့တော့အဲ့ဒါကိုတဲ့ပုတ်ဖြတ်ပါတဲ့ပုတ်ဖြတ်တော့ဗာလဲ plus အယံနော်ပြီးတော့မေးရပါလဲအယံတရနှလုံးဖြစ်သွားပြီပုတ်ဖြတ်ပြီးဆိုရင်ဘာနှစ်ခုပေါ်လာတရနှစ်ခုပေါ်ရင်ပါဠိမှာတရကဘာလဲအခုချီရပြီးတော့တခုကိုဘယ်လိုပြောင်းရမှာလဲပြန်တော့ဒီကအခုကတော့ပြောင်းရလိမ့်မယ်နော်အဲ့ဒီမှာမေးအယံလို့ပုတ်ဖြတ်လိုက်ပြီနော်ပုတ်ဖြတ်ပြီးတော့ကဲတက်ကွာညာယံကိုမေးအယံပုတ်ဖြတ်၍သည်ပုပ္ပါဘာဒီကမဒရရေနာဝီရောတော့ဖြင့်နော်အမေတော့ဒီနေ့ပါလဲမေးစေဒီကိုဟုတ်ပြီဒီမှာမေးဟော plus e ဒီတရာ
哦，好比，马呢，伊呢，过到比说的看起来，巴罗嘛咯，懂呢？也没人知道，伊到古都边，伊个呢比咯， နောက်အာဒရ now after now to job，巴罗嘛咯， စိတ်စိတ် ဧဒရာဟု အေးကို 马伊是伊得啦古， ရပြီ 伢比，哎罗，巴别多咯，哦，伢路别多，伢别多咯，伢人路，但人呢，哦，但个变你的，巴罗么讲过话到巴黎，有的不顾虑，巴罗咯，没个那个的，မြန်မာစကားပြောတဲ့လူတွေဆိုတော့လူလာတွေပြက်တာတွေမသိဘူးသူတို့ပြောဆိုရင်ပြောမှာပဲရုပ်ဆိုရုပ်မှာပဲဒါပဲဘဝတူဆိုလည်းဘဝတူပဲဘဝတူဆိုလည်းဘဝတူမှာပဲဒါသူတို့ပါဠိကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေပါဠိပြောနေတဲ့ native speaker တွေကပြောနေတဲ့ကိစ္စတွေသူသဖြင့်ဘုရားနဲ့တာဝကာကြီးတွေဟောထားတဲ့ပါဠိတော်တွေလိုက်ဖတ်ပြီးတော့ဒီနေရာမှာတော့ဒီလိုလိုတွေ့တယ်ဆိုပြီးတော့တရားစရာလိုက်ပြီးတော့ကောက်တင်းကောက်ပြီးတော့မှတ်စုထုတ်ထားတာအဲ့ဒါကိုမလို့သိနေတာတရားစရာကဘာလဲပါဠိတော်တွေဖိုင်ဖိုင်နဲ့ဒီမှာမြန်ရန်လို့တွေ့တယ်မြန်ရန်ကဘာပါလဲမြန်ရန်ဆိုတော့မေးတဲ့အရင်နဲ့ဟိုမေးရန်လို့ပုတ်ပြတ်ပြီးတော့နှစ်ခုကဒီမှာရှိနေတဲ့အေလေးကိုရပြူတာပါလားအဲ့တော့ညအရန်လို့ဖြစ်သွားပြီအဲ့တော့ဒီတိုင်းတော့မဟုတ်သေးဘူးဒီမှာမြတ်စွာဘုရားမြန်ရန်လို့တာဝကာကြီးတွေကမြန်ရန်လို့ဖြစ်နေတယ်အဲ့တော့ तू ကဘာလို့မှာတော့ကြက်ဖန်ပြီးတော့မြန်ရန်ဖြစ်အောင်လုပ်မှာပဲအဲ့တော့ဒီဟောဒီအတ္တရာကိုဘာလို့မှာတော့အာဒီကပြုမှာမင်းတို့ တိကပြု ဒီကံဥသောတို့ဖြင့်နော်အတ္တရာကိုအာဒီကပြု အာတိကပြု ပြပန်းကြမင်းတို့အဲ့မှာဒီကံသုံးပြုလို့အဲ့တော့လောဆရာတော်မင်းတို့အတ္တရာကိုအာဒီကပြုတယ်ဆိုတာကိုမှတ်တာအဲ့တော့ဘာဖြစ်သွားပြီတော့မြ ညပြီ ညနေမောင်နဲ့တွေ့ပြီပေါ့ကွာ plus ဟာအဲ့တော့ပေါင်းလိုက်တော့ဗာလဲ ညာရင် ညာယံလို့ဖြစ်သွားပြီနော်အဲ့တော့ဆိုရိုးကတော့အဲ့လိုကနဒါဆိုရင်မောနေနေမယ်ငါလည်းစာပြီးမှမဟုတ်ဘူးတော့မဆိုတော့ဘူးတော်ဘူးပြိသက်တွေလည်းသိသွားပြီနော်မေအယံကနေပြီးတော့မေအေကနေပြီးတော့ဘာဖြစ်သွားတော့ရပ်ဖြစ်သွားတယ်ဟောဒီမှာဒီနိယာမကိုသိသွားပြီဆိုရင်တုတ်ကိုသဘောပေါက်တယ်ဟာရာဇယာကဒီသဘောကိုနားလဲတာသဘာဝပါဠိတန်လေးရဲ့ဟောဒီဘာလုံးကအတန်လေးရဲ့သဘာဝကိုနားလဲတဲ့အခါကျတော့အင်္ဂလိပ်လည်းဒီတိုင်းပဲမင်းတို့ပြောပြတယ်ဟုတ်ကဲ့နော်အဲ့တော့ယမေရန်ဒီပုတ်ပြတော့ယံအေအန်တတအာဒီတော့ ပါရီတော့ ယံအေအန်တတအာဒီတော့အေအန်တလို့ခေါ်တဲ့အေအစိတ်ကလေးကိုဘာလို့မှာတော့ယံဆိုတဲ့အပြောင်းကိုလောက်ကြမယ်လို့ပြောတာဒီတော့ကပြီနော်အဲ့တော့နောက်တစ်ခု အဲ့ဒီမှာဗာလဲတရားဟန်လည်းထူပါဦးကွာအေအဟန်ဆိုတာဗာပဲနော်တရားဟန်ဒီအဟန်ဒီ plus အဟန်တော့ဒီဘောလို့ပါနော်ရကနေတော့ဟောဒီအားလေးကဗာလဲအာဒီကပြုပြောတဲ့ခါမှာတရားဟန်လို့မင်းတို့မျက်စိထဲမှာပြန်သွားပြီအဲ့တော့ဆိုရိုးကတော့မင်းတို့ရတာစံမွေးမှာဆိုရိုးကိုမေးလိမ့်မယ်သဘောကိုနားလည်ဖို့ရည်ကြည့်တယ်ဟောဒါလေးပါအဲ့တော့အဲ့မှာဆိုရိုးလေးကိုနားလည်တော့ဖို့အဲ့တော့တရားဟန်ဒီအဟန်လို့ဖြစ်သွားပြီအဲ့ဒီမှာပြီးသွားပြီနောက်တစ်ခုကလည်းတယတ္တဒီလိုရတယ်နော်တယတ္တလေးပဲပါလေ t plus အတ အတ္တအဲ့ဒီမှာ t အစအဲ့ဒီမှာ a တရနှလုံးရှိနေတယ်တရနှလုံးရှိရင်ဒီလုံးကိုဘာလို့မှာလဲခြေမယ်တော့ဝင်လဲပြောင်းမယ်ဒီမှာကျတော့ဘာလို့ပြောင်းနေတာနော်တရနှလုံးတော့ရှိလို့မရဘူးတရနှလုံးဆိုမင်းတို့ဆိုလို့မရတော့ဘူးနော်တရားတေအစမှာအဲ့မှာ a နဲ့ဟောနဲ့နှစ်ခုတွေ့တယ်အဲ့မှာပါလဲ AIR အဲ့ဒါဘယ်လိုထွက်တာ AR လို့ထွက်တာပါတော့
တရားလို့ဒီမှာပါတန်ပါလားစက်တန်ပါလားအေးနှလုံးဖြစ်နေတာနှလုံးဖြစ်ရင်မင်းအတန်ကထွက်လို့မရတော့အဲ့တော့အတန်ကတဘာဝလိုနေရင်းနဲ့ဘာဖြစ်လာတော့ ရတယ် ရောက်လာတာအဲ့ဒါအခုဒီမှာတေးအမတော့ဒီလိုနားလိုက်ရင်ပြီးသွားပြီပြုတ်စရာကိုမလိုတေးရဲ့အဆရဲ့ပေါင်းရင်တရားစလို့တခါတည်းထုတ်ကထွက်သွားတာမင်းအမြန်ဆိုကြီးတေးအဆနဲ့နောက်တော့ဘာဖြစ်သွားတော့ Yes sir အဲ့ဒါတို့ကပြုတ်နေတာပြောင်းနေကြတာအမတဘာဝအပြင်ကိုဗာလဲပြောင်းနေတာနော် CHAI လည်းပါနော်ချေအားလို့မထွက်ပါဘူးကွာဗာလဲ ကျဲ နော်ဒီမှာရပ်ပလက်ကအလိုလိုနေနဲ့ဝင်လာတာနော်ချေအားနော်သူ့ဘာသာသူနေနဲ့ဖြစ်လာအလိုလိုနေနဲ့ဝင်လာတာအဲ့ဒါငါတို့ကပြုတ်ပြီးသားဖြစ်နေတာနော်အဲ့တော့ဒီမှာ TS လို့ပြောရင်နေပါလဲ TS လို့ဖြစ်သွားတာကွာအဲ့ဒါဒီမှာဝိုင်းပြောင်းသွားတာဝိုင်းပြောင်းတော့ဒါအတန်ရှည်ကနေအတန်ဘာဖြစ်သွားတော့အတူကနေပြီးတော့အရှည်ဖြစ်သွားနော်ပြောင်းသွားတရားစနော်အဲ့တော့ပေါင်းလိုက်တော့ပါတော့တရားဟုတ်ပြီတရားစအဲ့တော့ရောက်သွားပြီမြာယံတရားဟံတရားစဆိုပြီးတော့ပုံစံ၃ခုအဲ့တော့တေးရမေရပေါ့ကွာနော်နှစ်ခုမှတ်ခဲ့ပေါ့ကြောင်လေးကြည့်ပါဦးကဲသနာပါလေတို့ကဲဘုန်းကြီးကြောင်ပါလေကြောင်၃កောင်လောက်၄កောင်လောက်ကြောင်နေရတက်နေကြဟုတ်ပါပြီအဲ့တော့ကဲဟုတ်ပါပြီဒီမှာမောဒုအဲ့တော့ဒီမှာမင်းတို့ဘာသတိပြုမိလဲဆိုတော့နောက်ကျမှငါမေးမယ်နော်အဲ့တော့ဗာလဲဝမောဒုတဏ္ဍာကိုပို့ပြရင်ဗာလဲဟောပလတ်ဟော ဒုဒနာ ဥအန္တာအဲ့တော့ငါဘယ်လိုရေးတာငါဘယ်လိုရေးတာ ဟောဒုဒနာ မောအောင် ငါဘယ်လိုရေးတတ်တာတော့လို့မင်းပြောတာ မောမှုအန္တာ စာထဲမှာရှိတာဘယ်လိုရေးတာဝမောဒုတဏ္ဍာကိုဘယ်လိုရေးလိုက်တာနော် ဝမောတု ဟောဥ ဝ အန္ မောတုကနာ ဘယ်လိုတာတော့ဟောဥအန္တာနံလို့ရေးလိုက်တယ် အန္တာ ဘာတော့ကလည်းငါဘာရေးလိုက်လဲဆိုတော့တာဒီတော့ယံအေးအန္တတာဒီ အန္တာတာ ဒီမှာဘာကိုငါချန်ထားခဲ့လဲဒါရွေးတွေကိုချန်ထားခဲ့တယ်အဲ့ဒါကိုဘယ်လိုပြုစုဒါရွေးတွေကအလိုလိုနေနဲ့ရောက်လာစကားပြောရင်းနဲ့ရောက်လာအဲ့ကြောင့်တွေ့လိုက်နော်အခုအဲ့ဒါကိုသတိပြုစီစီနော်အခုဒီမှာဝမောတုတဏ္ဍာကိုကလည်းဝေါအောဥ မောတု အောဥအန္တာနံ တဏ္ဍာ အောဥအန္တာနံပြောချင်တာကတော့အောတွေဥတွေကတဲ့နော်ဒီမှာဘာပြောတာတော့ဝါဖြစ်သွားတယ်လို့အောတွေဥတွေကဘာပြောတာတော့ ဝါ အင်္ဂလိပ်လိုရေးနော်ဥကိုလည်းအင်္ဂလိပ်လိုရေးပြီးရင်သူကနော် ဝါ ဖြစ်သွားတယ်ဒါပြောတာယမေရန်တတ္တတွေသောနဲ့နော်အဲ့ဒီမှာမင်းတို့ကငါပြောပြီးသားပုံစံလေးချနော်ဒီမှာဘာတွေ့လဲဒုတိယအကြောင်းမှာဥဩအော ခုဥအောအောအော ဝအဝ ဝါ အမအခုမှ ပါဝါ ရုပ်တုတ်ကအခုထပ်ပြီးတော့အခုမှလာတာမတို့ကတီးပြီးသားဥတော်လကောင်ဥတော်လကောင်အောတော်လကောင်ဘာဖြစ်တာတော့ဝါပြစ်လို့ရတယ် ဝါဖြစ်လို့ရတယ် ဝါပြစ်လို့ရတယ်ဝါဖြစ်ကိုဖြစ်သွားတာဝါပြစ်လို့ရတာမဟုတ်ဘာတော့ဖြစ်သွားတာအဲ့တော့ငါတို့ကဒီမှာဖြစ်တယ်လို့ပြောတော့မတို့ကခက်သွားတာအမှန်တကယ်တဘာဝအပြင်ကိုဘာလဲလဲဖြစ်နေတာ ပါပြီတော့ တဘာဝအပြင်ကိုဖြစ်နေတာဒီမှာကြည့်မယ်မင်းတို့လွန်ခဲ့တဲ့တစ်ပတ်ကလည်းပြောခဲ့တယ် S E E နော် plus ing ဆိုရင်ဘာတော့ စီ seeing စီ ရတန်ပါလာတယ်နော် EO plus
in ဘာလဲ လူရင် သူဝင်အမာဒီမှာဘူးနေရေးလို့မဘွားနော်ဘွားအတူတူပဲနော်သူဝင်လို့ဖြစ်တယ်ဘာလို့အဲ့မှာအောရဲ့ဓမ္မဒူးကအိုနဲ့ရေးပေမဲ့ဘာသာဖြစ်တာနော်ဥဒံဥလို့ထွက်တာနော်ဥဒံထွက်တာအဲ့တော့ပဲထွက်တယ်အောပဲထွက်တယ်အလုံးဒီဘယ်မှာသွားဆုံးတာတော့ဘွားမှာသွားဆုံးတာပဲ ဘာမှဆုံး နော်အေဒီမှာသွားဆုံးလဲရမှာ ပါမှာ နေရန်တက်တာတွေတော့အခုဗာလဲဥ ဟိုဟို အော ဟော သွားဆုံးတာဒါပဲမင်းတို့တဘာဝအားဖြင့်ကွာအင်္ဂလိပ်လည်းဒါပဲပါဠိလည်းဒါပဲအခုတော့ဟာတုတ်တုတ်နေတယ်မင်းတို့ကြည့်ရတော့ပေါ့တဲ့ခါကျတော့ဒီမှာအထခုတ္တတကုတ္တထာဟော plus အင်္ဂလိပ်လိုရေးကိုကောမှာတယ်ကွာမြင်ပါတယ်နော်ခေါ်အဲ့မှာတရနှလုံးဖြစ်လာတယ်ခေါ်အစအမမင်းတို့ခဏဖတ်တဲ့ခါကျတော့ဘာဖြစ်သွားတော့ခွတ်ဆလို့ဖြစ်လာပါပဲခေါ်အစနေဘာဖြစ်တော့ခွတ်ဆလို့ဖြစ်လာခေါ်အစနေပြီးတော့ခွတ်ဆလို့ဖြစ်လာငါတို့ကတော့ဒီမှာတုံးတဲ့ကူကပြုတ်မှရမယ်နော်ပြုတ်ခန့်လိုက်တာအမှန်တော့တဘာဝအပြင်ကူကမင်းတို့မြန်ဖတ်ရင်ခေါ်အစလို့မြန်ပြောတဲ့ခါကျဘာဖြစ်သွားလဲခွတ်ဆလို့ခွတ်ဆအဲ့တော့အောကနေပြီးတော့ဘာဖြစ်သွားတော့ဟွာပြောင်းသွားတာပါကွာအောနေပါလေဟွာပြောင်းသွားတာအဲ့ဒါနဲ့ဘာဖြစ်သွားတော့ခွတ်ဆလို့ဖြစ်သွားတာအဲ့ဘာမှတဘာဝအပြင်ကူကွာဆိုရိုးဆိုတော့စူပေါ့ကွာနော်ခွတ်ဆကိုဗာလဲခွတ်တာကိုခေါ်အတ္တဟူ၍ပုပ္ပေ၍ဒီဘယ်လိုပါလဲဟောမှာတော့ ဘောဘာမရောဒီက လောရိသမတရ မတန်တရိနာဝရစေတော့တုတ်ဖြင့် အရမခါပြီးကိုဘယ်ရင် ဟုတ်ချင် နော်ပြီးတော့ဘာလို့မနော်မောဒုအနံ ဘုဒ္ဓရဏတုတ်ဖြင့် အော အောအာဒရဏတော အိုင်စေ အောဟောဝါပြု ဝါကနေပြီးဘယ်ကမှာတော့နေပရံတို့ဖြင့် တုတ်ဖြင့်ဝါကိုနောင်အာတုက နောက် နာဝါတုက နောက်အာ ချက် တု ဖတ်တာကပြီး ခွတ်တာနော်အထခွတ်တာကပြီးပေါ့ကွာထကိုအထဘာပါရင်တော့ထကိုစားပေါ့ခွတ်တာဆိုရင်ခွတ်တာပေါ့ဟုတ်ပြီနော်မင်းတို့မြင်တော့ပါလေအောကနေပြီးတော့ဟွာပြောင်းသွားတာโอเคဒီလိုကြည့်ပါလေတုတ္တတော့ပါပြီကွာတုတ္တလည်းပဲသောအတ္တဟောပါတော့လေဟုတ်ပြီဒါကြတော့ပြောမယ်နော်ခုနကသောအတ္တမြင်ပြီတော်ပြီတက်တော့ဒီတော့ဗာလဲဟာအဲ့တော့ဘဟုအာဘာ မ အဲ့တော့ဒီမှာအင်္ဂလိပ်လိုရေးလိုက်ပါဘဟု မဟု အာ အာမအာဝ အဲ့ဒီမှာတရနှလုံးဖြစ်နေပြီဖြစ်တော့ဥကိုလည်းဘာလို့မှာတော့ဝါပဲပြုလိုက်တော့အဲ့တော့ဝါပြုလိုက်တော့ပြီးသွားပြီပေါ့ဘာလို့ဝါဖြစ်သွားတာပေါ့ ဝါ အဲ့တော့ဒီဝါဆွဲဆိုတာတခြားမဟုတ်ဘူးဝါနဲ့စင့်တာလားဆိုတာနော်ဟာနဲ့ဝါနဲ့ဆွဲနော်ဝါဆွဲဖြစ်သွားတာဟာဝါဆွဲအဲ့ကြောင့်မလို့တာနဲ့ဝါဆွဲနေဆိုရင်ဝါပဲနှလုံးစင့်တာလား ဝါ နော်မနဲ့ဟာနဲ့စင့်တာလားကိုရေးတဲ့ကြတော့လှအောင်ဒီလိုလေးရေးလိုက်တာပဲမှားတော့စင့်တာလားမှားဟုတ်ပြီနော်ပြီးရင်ရပင်းဆိုတာလည်းပဲနော်ကာကြီးနဲ့ရပလက်နဲ့စင့်တာလားနော်ရရည်ဆိုတာလည်းကာကြီးနဲ့ရကောင်းနဲ့ ရာကောင်းနဲ့ စင့်တာလားနော်အဲ့ဒါကိုကရအဲ့တော့ရပင်းတို့ရရည်တို့ဘယ်လိုများရေးရမလဲလို့စိတ်ထဲမှာရပင်းဆိုရင်ရပလက်ဝိုင်းနဲ့ရေးမယ်
Ya có ya yi rồi à này gì mình đào ok. Wut thut ta ta lấy về qua mình nói wut thu ít ta luôn gì lại. Rồi u này ô u quá biểu này là vậy. Ít ta. Rồi tao anh lấy đồ gì đấy đó. Wut thu plus two rồi đi mà ta là nó biết rồi lâu ngủ bao lâu mà đó. was you Ya English lo yo da tao mian ne biết rồi. Me đi mà wa piu lai me. Ama la kat sia le ma lo biết rồi. ဒါပေမဲ့ငါတို့ကဒီရှေးရိုးစနစ်ကကြတော့မမြန်မာဆိုလို့စေနာကြီးတဲ့ဆရာတော်ကြီးတွေကကရုဏာကြီးတဲ့ဆရာတော်ကြီးတွေကမင်းတို့ကိုအမှတုတ်တင်နဲ့ပုတ်ဖြတ်လိုက်ပြန်ပြီးတော့ဆက်လိုက်အဲ့လိုလုပ်တာအခုကမင်းတို့နေရာရသွားပြီဝတ္ထုအထဝတ္ထုထဟုတ်ပြီနော်တကူဆက်ခွာဆက်ခွာဝထတော့ဒီမှာဆက်ခုအပါထခုအပါထโอเคဟိုပါပြီပါရှုပ်ပါတယ်မြင်တော့ရပါဒီကပြောချင်တာဒါကိုပြောချင်ဆက်ခုအပါအဲ့တော့ဥနဲ့အာနဲ့တွေ့တယ်ဥကိုဘာပြောမှာတော့ဟောပြောလိုက်ရင်ဘာဖြစ်ဆက်ခွာပါထပါထပြီးတော့ပြီနော်အဲ့တော့ဒီမှာငါတို့ကတော့ကွင်းချေကက်လောက်ရမယ်ဆိုတော့မင်းတို့ကစောင်းဝဲမှာကအဲ့ဒါမပါရင်မင်းတို့ကအမှတ်မရဘူးအဲ့တော့ဒီလိုလေးလုပ်ပြလိုက်ရင်မင်းတို့ဟိုကလည်းပဲချက်ချီလေးပဲခက်ပြလိုက်မယ်အဲ့တော့မင်းတို့ဘာလုပ်မှာတော့စီးပြနိုင်မယ်အဲ့ဒီဘယ်လိုတော့ဆိုရိုးတိုင်းဆိုရိုးဆိုရမယ်ပြီးရင်ဒီဗရန်ရုပ်တည်အထိမပြီးမချင်းကပ်ပြီးတော့အဲ့တော့ဒီမှာငါတို့ကမြင်သွားပြီဟောဦးလေးကိုဘာပြောတာတော့မပြောတာပဲဝါပြောင်း အဲ့ဒါပြီးသွားတယ်နောက်တစ်ခုပါတော့သဘော ဘူးအပါတော့ဒါတော့ဘူးတာ သဘောစန္တိလေးတွေပြတ်သွားတာဦးစင်းကိုနောက်ကတန်ကြီးတာကိုယ့်ရဲ့ဘေးမှာအတန်နေဆိုရင်လေဟိုဒီမှာသဘောတန်ဒီကေဗျာသဘောစံတိကြတော့ဘယ်လိုလုပ်ကြမလို့နော်စံတိသဘောနော်သဘော et plus a တော့တိတတ်တော့နော်တိတတ်တော့မပြီးသေးဘူးဘာတော့ပြင်စင်တော့ပြီးတော့ဗါလဲ3ပရိဝါစီစက္ကရံပဘောတိနော်အဲ့တော့ဒီမှာပြောချင်တာဇလန်းကတိရေနော်စရေဒါပဲနော်ဒါလေးပါတယ်တပ်ဘောအလုံးစုံသော all တိတီတဲ့စက္ကရံစဖြစ်သူပပုဒ္ဓိကြောက်သွားတယ်ဟာမင်းတို့ဘယ်လိုလဲကွာပေါ့ဒါကြီးကတော်တော်ခက်တာပဲတီရက်နေဘာဖြစ်သွားမှာတော့စပြောင်းသွားတာနော်အဲ့ဒါမင်းဘယ်လိုလုပ်ကြမလဲနော်တီကနေပြီးတော့ဘာဖြစ်သွားတော့စပြောင်းသွားတယ်နော်တီကနေပြီးတော့ဒီလိုလေးရေးကွာမင်းတို့ဘလာစာအုပ်ထဲမှာတီးရနေပြီးတော့စလုံးကိုပြောင်းသွားနော်အဲ့ဒါမို့ရင်မင်းတို့ရှုပ်သွားပြီနော်နောက်တရကြောင့်ရှေ့ကတီးတစ်ခုလုံးဟာတဲ့စပြောင်းသွားတယ်အဲ့ပြဿနာပေါ့ကွာနော်
အဲ့တော့ဒီမှာပုံစံလေးကြည့်လိုက်တော့ပါလေအိစေတန်အိစေတန်ကိုရေးတော့ပါလေဒီ ဧတံ တိတန်နော်တိကနေပြီးတော့မလုပ်အောင်ပါတော့စလုံးပြောင်းအောင်ပါနော်စလုံးနော်ကဲအဲ့တော့ဘယ်လိုများဆက်ဆက်ပါလေဒါကြီးရလဲငါတို့လဲနော်အဲ့တော့ဒီမှာရှိတယ်ကွာno sorry ချင်းချင်းတော့လားအဲ့ဒီမှာကိစ္စတရာကြီးပြစမနံပြစမပိုင်းဒါလည်းမင်းတို့မူလာရမပါတယ်နော်အဲ့ဒီမှာမတွေ့လဲဆိုရင်ပရိသတ်တွေလည်းကိစ္စတရာကြီးရှိတယ်နော်ဟုတ်ပြီပြစမပိုင်းနံပြစမပိုင်းရဲ့အဆုံးနာမှာမတွေ့လဲဆိုတော့ယဝတံတာလနာဓကာရဏပြင်စနာနိသလညာဇကာရတံဆိုတဲ့တော့ယဝတံတာလနာဓကာရဏပြင်စနာနိသလညာဇကာရတံနော်ဆိုပြီးတော့ရေးထားတယ်အဲ့တော့ဒီမှာဒီတုံးနဲ့မင်းတို့ဆက်ဆက်ပြီးတော့နားလည်အောင်လုပ်ရလိမ့်မယ်ယဝတံအဲ့ဒါဘာလဲတော့ယအခရာရှိတောယအခရာရှိတောတရဲ့တဲ့ပြီးတော့လရဲ့တဲ့ပြီးတော့ဘာလဲနာကြီးရဲ့တဲ့ပြီးတော့ဘာလဲတာရွေးရဲ့တဲ့အဲ့ဒါတွေဟာဘာပြောင်းသွားတာနော်စလုံးရဲ့တဲ့လာတော့ဒီပဲကွာနော်ပြီးတော့ဗာလဲညရဲ့ပြီးတော့ဗာလဲစာခွဲရဲ့ပြောင်းသွားတယ်တရားကြည့်နော်မင်းတို့ဒါငါကမြန်မာလိုရေးထားလို့မင်းတို့ရှုပ်နေသေးတယ်အင်္ဂလိပ်လိုရေးပြတော့မယ်နော်ရေးပြတဲ့အခါကျတော့ခုနဟာပဲရအခရာရှိသောနော်ရအခရာရှိသောတီရဲ့ဝိုင်းရဲ့ပေါ့ကွာနော်တီရဲ့ဝိုင်းရဲ့ဟောငါရဲ့ indicator တွေကဘယ်လိုဖြစ်တာလဲကွာဟုတ်ပြီနော် T ရဲ့ 1 ရဲ့ပြီးတော့ဗာလဲ L ရဲ့ 1 ရဲ့ပြီးတော့ဗာလဲ N ရဲ့ 1 ရဲ့ပြီးတော့ဗာလဲ D ရဲ့ 1 ရဲ့အဲ့ဒါတွေကဘာပြောင်းมาလဲတော့စလုံးပြောင်းမယ်ပြီးတော့ရိုးရိုးလာလေးပြောင်းမယ်ပြီးတော့ဗာလဲညပြောင်းမယ်ပြီးရင်ဗာလဲစာခွက်ပြောင်းမယ်အခုသဘောစံတီးသုံးနဲ့မင်းတို့ဘာနဲ့တွေ့နေတာတော့တရားနဲ့ပါတော့နော်ရခရာရှိတဲ့တဝတ်မှုကဘာပြောင်းလာတော့စလုံးကိုပြောင်းနေတာဒီမှာပဲအတူတူပဲကွာဒီမှာအဲ့တော့မင်းတို့အင်္ဂလိပ်လိုနှုတ်ဆက်ကြည့်လိုက်ပေါ့ကွာ nice to meet you nice to meet youအဲ့တော့ဒီမှာမင်းတို့ဘယ်လိုထွက်ကြရလဲမသိဘူး meet you Nice to meet you လို့ထွက်သွားတာကွာမင်းတို့နော် miss you လို့ထွက်တာလား meet you လို့ထွက်တာလား meet you မင်းတို့လေးလေးပေါ့
နော်တရားကနေပြီးတော့တဲ့စလုံးပြောင်းသွားတာအဲ့ဒီမှာငါတို့အတန်တွေကဘယ်ဟာကအမှားတယ်မှန်တယ်ဆိုတဲ့ကိစ္စတွေကိုညင်းနေတဲ့ခါမှာတဘာဝအလိုလိုနေတဲ့ထွက်လာမိကျူလို့ထွက်သွားတာမိစုလို့မထွက်ဘူးစလုံးကိုကြလို့ထွက်မှာလားစလို့ထွက်မှာလားဆိုရင်ငါတို့ဗာလဲစလို့ငါတို့ကမြန်မာထွက်တယ်မြန်မာတန်ဒါကတော့ငါတို့ဘာသာစကားနဲ့ငါတို့တန်တယ်ဥသေးတယ်ဒါပေမဲ့ကမ္ဘာဘာသာစကားတွေပြောတဲ့ခါကျတော့တဘာဝတန်ကတီနဲ့ဝိုင်းနဲ့တရားနော်ဒီစလုံးပြောင်းတယ်အင်္ဂလိပ်လိုရေးတဲ့ခါကျတော့နော်တီဝိုင်းကနေပြီးတော့ဘာဖြစ်သွားလဲစီကိုပြောင်းသွားတာအဲ့ဒါကဖတ်ရင်ကြလို့ထွက်တာနော်တရားကနေပြီးတော့ဗာလဲကြလို့ထွက်သွားတာ nice to meet you ဟုတ်ပြီနော်တရားဒီအခုတီဆိုတာလည်းတခြားမဟုတ်ဘူးဝိုင်းကြီးကဘယ်ကနေလာတော့ EEA ကနေပြီးတော့တခုကလာတာအဲ့တော့မင်းတို့ကရှင်းသွားပြီပေါ့ကွာတီကနေပြီးတော့ဘာပြောင်းသွားတော့စလုံးပြောင်းတယ်ဆိုတာတဘာဝအပြင်ကိုပြောင်းနေတာ wine ဒီဘယ်လာလဲ EEA ဒါပဲပြန်ပြောကွာမင်းတို့အဲ့ဒါကိုပဲနားလဲအောင်လုပ်တာအဲ့ဒါဆိုရင်မင်းတို့ပါဠိတရားကအလွန်ပြောစရာကောင်းလာလိမ့်မယ်အေးကနေပြောလဲကြာအဲ့တော့ဒီမှာငါတို့တဘောဇန်ဒီတုတ်ကတီကိုဘာပြုရမှာလဲစပြုလို့ပြောတယ်အခုကဘာလဲတဘာဝအပြင် wine ရှိရင် wine ရှိတဲ့တီဟာဘာပဲလဲကြောက်ပြောင်းသွားမယ်နော်စီကိုပြောင်းသွားမယ်စလုံးပြောင်းသွားမယ်ကြောက်တံပြောင်းသွားတယ် wine ရှိတဲ့ l ကလည်းဘာလဲလကိုပြောင်းသွားတယ်အမှလူnetic leunitic leukemiaအဲ့ဒီမှာလေယူပဲဖတ်ဖတ်လူပဲဖတ်ဖတ်နော်အဲ့ဒီမှာအတန်အတွက်ပြီးတော့ဒီမှာ n နဲ့ညမှာစာမျက်နှာတူခေါ်လို့မရတော့ဖြစ်ပါတယ်နော်အဲ့တော့ဒီမှာဒါလေးကိုပဲပြန်ပြီးတော့ဒါသိပြီးသားဆိုတော့ဒါမပြီးသေးဘူးကွာနော်ပြီးသေးတာပြီးတော့တာဒါလည်းဟုတ်ပြီဒါပြီးတော့ပြီဆိုတော့ဒါကိုဖြတ်လိုက်မယ်ဖြတ်တော့ဒီမှာရေးမယ်အဲ့တော့ဒီမှာတရားကနေပြီးတော့စပြောင်းတယ်လေယာကနေပြီးတော့လောက်ကိုပြောင်းတယ်နော်ဒီမှာပြီးတော့နေရကနေပြီးတော့ညဒါလည်းပဲမင်းတို့ဒီမှာအဲ့တော့ဘယ်လိုဖတ်တယ်ပါမလား can you see တော့ n နဲ့ y နဲ့ပေါင်းတဲ့အခါမှာအတန်တော့ကဘာဖြစ်သွားလဲ you ညလို့ထွက်သွားတာလို့ထွက်သွားတာ can you see လို့ပြောတာ can you မဟုတ်တော့ဘူး n နဲ့ y နဲ့ဒီရအခရာကြီးတော့နာအခရာဒီဘာပြောင်းသွားလဲညလေးကိုပြောင်းသွားတာအဲ့ဒီမှာမင်းတို့အင်္ဂလိပ်တန်တော့လဲရသွားပြီโอเคသွားပြီမင်းတို့ phonetic သင်နေတာကွာမင်းတို့ငါအခုနော် can you see လို့ပြောသွားတာဟုတ်တယ်နော်ပြီးတော့နောက်တစ်ခုပါတော့နော် d နဲ့ y နဲ့တွေ့တဲ့အခါမှာစောက်ငါတို့အင်္ဂလိပ်တန်တယ်ဘယ်လိုပတ်တော့ချလို့ဖတ်မယ်အဲ့တော့ကဲကွာဒီလိုလေးရေးလိုက်မယ်မင်းတို့အဲ့တော့ဘယ်လိုဖတ်တော့ good you လို့ဒီမှာဒီနဲ့ y နဲ့တွေ့တဲ့အခါမှာဘာပြောင်းသွားတော့ you ကြားသံပြောင်းသွားတာဇာကွဲတံကုစုလို့မရဘူးကုစု please တော့မလို့နဲ့ပါတော့အဲ့ဒီမှာမင်းတို့မှားတဲ့မှန်တဲ့ကိစ္စတွေငါမပြောတော့ဘူးနော်အတန်တွေဟာဒီဒါဘယ်သူမှန်တယ်ဘယ်သူမှမှားတယ်တဘာဝမင်းတို့ထွက်ခိုင်းတာလားပါဠိဖြစ်စီအင်္ဂလိပ်ဖြစ်စီဒါနဲ့ y နဲ့တွေ့ရင်ဗာလဲတရားကနေဗာလဲချက်ဖြစ်သွားတာနော် you good you နော်ကိုကြပဲဖတ်ပါပဲဖတ်ပါကွာအဲ့ဒီမှာမင်းတို့သိရမှာဗာလဲဒီနဲ့ y နဲ့တွေ့ချင်းဒီဗာလဲကြာအဲ့ဒီတော့ဒီတုတ်လဲမင်းတို့ကအလိုလိုနေနေကြသွားပြီယဝတံတလနာဓကာရဏံပင်စနာနိဆလညာဇာကာရတံအဲ့တော့ဒီမှာပြောချင်တာကရအခရာရှိသောတဝုံဘူးရအခရာရှိသောလရဝအခရာရှိသောနာရအခရာရှိသောဓာတွေးများသည့်အစဉ်တိုင်းစလုံးလာညာစာကွဲဖြစ်တို့ပြောင်းသွားပါတယ်အဲ့တော့ခုငါတို့ဒီမှာပြောနေတဲ့တုတ်ကပါလဲတဘောစန္ဒီโอเคသွားပြီတဘောစန္ဒီဟာတီးရနေပြီးတော့ဘာဖြစ်လို့စာလုံးပြောင်းသွားတော့ဟော y ဒီဘယ်လာလဲဆိုတော့နော် e မင်းတို့မုန်းနေအောင်ငါပြောမှရမှာလား e ရအဲ့တော့ t လို့ပဲရေးထားတာနော်တရားလို့ပဲရေးထားတာမင်းတို့ဘာပဲပြောင်းမှာတော့
โอ้สาลงကိုပဲပြောင်းအောင်မယ်လို့ပြောတာအဲ့တော့နှစ်တုပ်မှတ်ပြီးသားဖြစ်သွားပြီသဘောစံတိနဲ့ဗာနဲ့တော့ပြီးတော့တွဲရမှာနော်ယဝတ္တံကာလနာအဲ့တော့ဘာဖြစ်လို့လဲဆိုတော့ဤပဲဖြစ်ဖြစ်ရပဲရေးထားတာတောင်းမှုနဲ့ဤနဲ့တွဲတောင်းမှုနဲ့ရနဲ့တွဲဘာပဲပြောင်းမှာနော်စလုံးနော်အဲ့တော့မင်းတို့ဒီမှာနာမည်ကျော်ပုဂ္ဂိုလ်ကြီးရှိတယ်ပေါ့ဒီနေ့လားအဲ့ဒါဘယ်လိုဖတ်လဲစတ္တယနာရယံဂိုအင်္ဂါဒါထားလိုက်ပါမင်းတို့ကပြောနေတာဒါလေးပြောချင်တာစတ္တယဆိုတာတီကနေပြီးတော့မပြောင်းသွားတော့စလုံးပြောင်းသွားတာစလုံးကတစ်လုံးနဲ့ဆိုရင်ဖတ်ရတာအဆင်မပြေဘူးတဲ့အဲ့တော့ဘာလို့အောင်မလို့နှလုံးပြောင်းသွားတော့ဘာဖြစ်သွားတော့ဒီမှာလိုလေးလှလှပပလေးရေးလိုက်တော့ကိုသစ္စာနဲ့မသစ္စာဖြစ်သွားတာပေါ့ကွာအဲ့လိုဖြစ်သွားတာပေါ့နော်စတ္တယနေဘာဖြစ်သွားတော့သစ္စာလို့ဖြစ်သွားတာနော်ဥသစ္စာကြီးပေါ့ကွာငါတို့ဥကိုရင်ကာကြီးဆိုတာနော်အဲ့တော့သဘောစန္တိတုတ်ကိုမင်းတို့သဘောပေါက်သွားပြီသဘောစန္တိတုတ်ပြန်ပြီးတော့ကြည့်လိုက်မယ်အိစေတံပါလဲဣတိအေတံအဲ့တော့ဘာမှမထူးတော့ဘူးကွာအဲ့တော့ဣတိအေဒီအေတန် ဣတိအေတံတိကနေပြီးတော့ဘာပြောင်းသွားမှာတော့စပြောင်းသွားမယ်စပြောင်း နှလုံးနဲ့ထားလို့မရဘူးဆိုတော့နှလုံးပြောင်းမယ်အဲ့ဒါကိုနှလုံးပြောင်းတဲ့ကိစ္စကမင်းတို့ဒီတတိယပိုင်းမှာသိနိုင်မယ်အဲ့တော့ဘာဖြစ်သွားတော့ H ခြေတံလို့ဖြစ်သွားတယ်နော်ပြန်ပြီးတော့ရေးပြမယ် E T A E T A တန်ကနေပြီးတော့ T ကိုပတ်သွားပါတော့စလုံးပြောင်းသွားတယ်စလုံးကတစ်လုံးပြောင်းသွားတော့နှလုံးတစ်ပယ်ပြောင်းလိုက်တယ် တပည့်ပြောင်း H ခြေတံဘာမှမခက်တော့အဲ့တော့မင်းတို့က T ရက်နေပြီးတော့စလုံးပြောင်းတဲ့ကိစ္စကြီးကဒီတိုင်းကြီးအကျန်းကြီးမှတ်တဲ့ဆိုင်အခုတဘာဝနဲ့သိသွားတယ်โอเคသွားပြီအဲ့တော့ဒီနေ့တော့ဒီလောက်ပဲထားကြမယ်အားလုံးပြည့်တက်တွေရောโอเคလား ဒီပါဗျာ ပြပါတယ်ဗျာ သင်ပြပါလေဗျာ ပါတယ်ဗျာ တင်ပါတယ်ဗျာတင်ပါတယ်ဗျာ ဟုတ်တယ်မှာဗျာ ဘုရားသာသနာဘုရားသာသနာ စီရန်တိတ်တတုဗုဒ္ဓ သာသနာ စီရန်တိတ်တတုဗုဒ္ဓသာသနာစီရန်တိတ်တတုသာဓုသာလူရန်ပြင်မဲ့ပြည့်တက်တွေအများကြီးပါလား